ตะกายีรู้ပြောတာတွေကိုတစင်ပြန်ကြတာတမျိုးတော့ဝန်တာစရာကောင်းပါတယ်တရားတွေကိုလည်းနားထောင်ပြီးတော့လဲကြိုးစားပြီးတရားထုတ်နေကြတယ်လို့သိရတာအင်မတန်ဝန်တာဘူးကောင်းပါတယ်တချို့လူတွေကတရားထုတ်တာနဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်မှန်းကိုမသိလို့အာမထုတ်ဖြစ်ကြဘူးတစုံတစအကြလို့အာထုတ်ဖြစ်သွားတယ်ဆိုရင်ပဲအင်မတန်ဝန်တာစရာကောင်းပါတယ်အာထုတ်ဖူးတဲ့လူတွေက အမထုတ်ဖူးတဲ့လူတွေကိုတန်တန်နေနေအကူအညီထပ်ပံပေးတာလဲအင်မတန်ဝန်တာစရာကောင်းပါတယ်တချို့လူတွေကအချိန်မရှိလို့တရားကိုအမထုတ်နိုင်ဘူးလို့ပြောကြတယ်ဟုတ်တော့လဲတနည်းအားဖြင့်တော့ဟုတ်ပါတယ်ကုခေကအလွန်အလုံးများကြတဲ့ခေတ်ကိုလူတွေကမိုးလင်းကနေမိုးချုပ်အထိအပြေးလွှားသွားနေကြတာကိုမျက်မြင်ဖြစ်နေတော့တခါတလေကြည့်ပြီးတော့တော်တော်ပဲတနာပါတယ်ရှိခေတ်ကနေမတူတော့ဘူး ရှိခေကအေးချမ်းချမ်းနေနေကြတယ်ကုခေကဘယ်သူမှအေးချမ်းချမ်းနေနေကြဘူးဒါကြောင့်အလုပ်တွေများလို့လက်တလူငိုးလင်းကမိုးချုပ်အပြေးလွှားသွားနေကြတာကိုမြင်ရတာကဘယ်ဒီလူတွေဟာကြားလေးလေးစိတ်ပင်ပန်းလေးလေးကိုပင်ပန်းလေးလေးဖြစ်တော့မှာပဲလို့မှန်းလို့ရပါတယ်အဲ့ဒီလိုစိတ်ပင်ပန်းစရာကိုပင်ပန်းစရာရှင်းနေခြင်းကြောင့်ကိုပဲတရားထုတ်မှဖြစ်တော့မှာ တရားကိုတနည်းနည်းနဲ့အားထုတ်တယ်ဆိုရင်ပဲနည်းနည်းတော့စိတ်ပင်ပန်းမှုကိုယ်ပင်ပန်းမှုတက်တာသွားမှာပါဒါပေမဲ့တချို့ဒကာဒကမတွေကိုမေးကြည့်တော့ဒကာကြီးတို့ဒကာမကြီးတို့တရားထုတ်ဖြစ်သလားမေးကြည့်တော့အဲ့လိုများလုံးလို့ဗျာတပည့်တော်တို့တရားထုတ်ဖို့အချိန်မရဘူးတဲ့အဲ့ဒါလိုအချိန်မရဘူးဆိုတဲ့လူတွေကိုမှတ်သားစရာလေးနည်းယူစရာလေးတခုပြောပြခြင်း ਨੇ ပြီးခဲ့တဲ့တပတ်လောက်တုန်းကဒကာကြီးတယောက်အိမ်ကိုကြွတော့အဲ့ဒီဒကာကြီးကစာအုပ်လေးတုပ်ပြတယ်အဲ့ဒီစာအုပ်ကိုတီးဖြတ်တာကတိပိတကဒရမင်းကွန်းဆရာတော်ဘုရားကြီးသူကိုယ်တိုင်ရေးတာတော့မဟုတ်ပါဘူးဒကာတယောက်ကရေးတဲ့စာအုပ်ကိုဆရာတော်ကြီးကိုတီးဖြတ်ပေးဖို့ရှောက်ထားတာအဲ့ဒီတော့အများသိကြတဲ့အတိုင်းပဲဆရာတော်ကြီးမှသာသနာတော်ဝင်တွေအလုံးများတယ်အားလက်တဲ့အချင်းဆိုတာမရှိပါဘူး ဆရာကြီးကိုယ်တိုင်ဏိဒန်းထက်မှာဘယ်လိုရေးထားလဲဆိုရင်တချို့ဆေးလေးတောက်ကုန်းဝါကြတဲ့ဒကာတော်မတွေဟာအလုတ်လွန်များတဲ့ကြားကမရမကအချိန်လူပြီးတော့ဆေးလေးတောက်ကုန်းဝါကြတာကိုအတူယူအားကြပြီးတော့တဲ့တင်းချာစဉ်းစားကြနော်ဆရာတော်ကြီးကဆေးလေးတောက်ကုန်းဝါကြတဲ့လူတွေကိုအပြစ်တင်တာမဟုတ်ဘူးနော်အပြစ်တင်စကားပြောတာမဟုတ်ဘူးသူတို့အဲ့ဒီလိုဆေးလေးတောက်ကုန်းဝါကြတာကို အတူယူအားကြပြီးတော့သာသနာတာဝန်တွေအများကြီးထမ်းဆောင်နေကြတဲ့ဂျားကမလွန်ဆန်းလို့အသင်းအတွက်အရရအနေနဲ့ကိုကြွားပြီးတော့တရားဟောရေစက်ချတဲ့တာဝန်တွေကိုထမ်းဆောင်နေတဲ့ဂျားကခရီးသွားရင်ရသမျှအချင်းလေးကိုလူပြီးတော့ဒီစာအုပ်ကိုတီးပြတ်ပေးလိုက်ပါတယ်တဲ့ဒီတန်းကတော့အရှိကြီးပါပဲဒါပေမဲ့ဒီပိုက်ကလေးကိုဒကာကြီးတယောက်ကဖတ်ပြတာကိုကြားတော့ ဆရာတော်ကြီးကိုပိုးပြီးကြီးညိုသွားတယ်ဒီလောက်တာဝန်တွေများတဲ့ဂျားတွေကတခါတယောက်ကသူရေးတဲ့စာအုပ်ကိုတီးဖြတ်ပေးပါဆိုတာကိုအလုံများလို့မတက်နိုင်တော့ဘူးဆိုပြီးမငင်းလိုက်ဘူးအင်မတန်အလုံများတဲ့ဂျားကခရီးသွားနေရသမျှ10မိနစ် 15မိနစ်အချိန်လေးတွေကိုအသုံးချပြီးတော့ဒီလောက်ထူတဲ့စာအုပ်ကြီးကိုတီးဖြတ်ပေးလိုက်တယ် စေးလေးတစ်ခါတောက်ရင်ထားပါတော့9မိနစ်10မိနစ်15မိနစ်အဲ့ဒီ9မိနစ်10မိနစ်အချိန်ဟာတကယ်တန်ဖို့ရှိရှိအကျုံးအသုံးချတတ်မယ်ဆိုရင်အများကြီးအကျိုးများတယ်ခီးရောက်တယ်တန်ဖို့ရှိရှိအသုံးမချတတ်ရင်ဒီ9မိနစ်10မိနစ်ဟာဒီလိုပဲကုန်သွားမှာပဲအချိန်မရှိဘူးဆိုပြီးတော့တရားမထုတ်ဖြစ်ကြတဲ့လူတွေကိုဖြစ်တဲ့နည်းနဲ့တရားထုတ်ပြအောင်ကြုံတိုင်းကြုံတိုင်း တိုက်တွန်းရပါတယ်နည်းနည်းလို့ရင်နည်းနည်းအကျိုးရှိတာတော့အမှန်ပဲတချို့ကတော့စိတ်ကူးထဲမှာရင်မှန်းချက်အင်မတန်ကြီးတယ်ဘယ်အချိန်ဘယ်ခါကြာရင်ငါတော့အားလုံးကိုထားခဲ့ပြီးတော့လွတ်လွတ်ကျွတ်ကျွတ်တနေရာကိုသွားပြီးတရားထုတ်မယ်လို့မှန်းကြတယ်အဲ့ဒါလို့လွတ်လွတ်ကျွတ်ကျွတ်တနေရာမှာသွားပြီးတော့လနဲ့ချီပြီးနှစ်နဲ့ချီပြီးတရားထုတ်နိုင်မယ်ဆိုရင်
ตู้ดออนาคตด้วยเอ้ดิหลูเหมือนมั้งเจี้ยจี้ๆท้าดาหาตะเกเผ็ดเมลุตีจาบอกเปล่าหน่อยดล่ะไม่เปล่าหน่อยมุเนาะเบเนี่ยเบเนี่ยมาบ้าจ่องเต็มเลยสู่ดาดอกไม่ติหน่อยมุจำมาเยฉินนี่ก็เลยเบลุเผ็ดล่ะมะเลยไม่เปล่าหน่อยมุน้องงาเนี่ยจามะเซ่เนี่ยจามะเป็นสินอยู่ปี้มาเอ้ดิหลูตะชั่วอ่ะตั่วจาเลยเนาะ တော်တော်များများကပင်စင်ယူပြီးရင်ဘာမှမလုပ်နိုင်တော့ပါဘူးကျမကြီးကမကောင်းတော့ဘူးပြစ်စုပ္ပန်မှာရတလောက်ကိုနည်းနည်းဖြစ်ဖြစ်လုပ်တယ်လို့ပါအနာဂတ်မှာအချိန်လေးပေးလာလို့ရှိရင်ပိုပြီးလုပ်နိုင်ပါလိမ့်မယ်ပြစ်စုပ္ပန်မှာရသမျှအချိန် 5 မှာအကြောင်းပြရစရာတွေအများကြီးနဲ့မအားဘူးလို့ပဲပြောမှာပဲအဲ့ဒီအချက်ကိုတိတိကျကျသဘောပေါက်စေခြင်းနဲ့နည်းနည်းနည်းစဉ်းစားစေခြင်းနဲ့လူဟာအချိန်ကိုရွှေ့ဆိုင်းတတ်တဲ့တရားပါတကူးခုကိုလုပ်เสียရှင်နောက်မှပေါ့နောက်မှပေါ့ဆိုပြီးအချိန်ကိုအင်မတန်ရွှေ့တတ်တယ်အဲ့ဒီအချိန်ရွှေ့တတ်တဲ့အချိန်ကိုအခုကစပြီးချက်ချင်းပယ်ဖြောက်လိုက်ပါတရားအားထုတ်ခြင်းနဲ့ဆိုရင်အခုအားထုတ်ပါရတယ်လို့ပေ
အချိန်ကြောင့်ပြန်မှန်းတာဘူးတချို့လူတွေမှာလုံးစရာမရှိလို့မိုးလင်းကမိုးချုပ်တီထိုင်းနေရတဲ့လူတွေရှိတယ်အကြောင်းကြောင့်ပေါ့လေသူတို့မှာစာဝတ်နေပြည့်စုံတယ်ဘယ်မှအပြင်းနဲ့သွားစရာမရှိဘာမှလုပ်စရာလည်းမရှိဘူးကိုယ်အိမ်မှာပဲကိုနေရတယ်တချို့အဲ့တဲ့နည်းနည်းကြီးသွားလို့တားတွေတမိတွေကထောက်ပံ့ပေးထားတယ်အိမ်မှာတနေ့လုံးထိုင်းနေရတယ်တချို့အဲ့လိုတကားကြီးတွေကဘယ်လိုပြောလဲဆိုရင် ตะนี่ตะนี่เฉิงนี่กูเบลุกวนอ่ะมันทําไม่ติดหูเด้มันเนี่ยลิ้นลายสิ่ญ่ละบีบารู้เลยสิตะนี่ก็ซ่าหยาเปลี่ยนบีเฉิงนี่ก็ไม่กုံနိုင်หูเด้ลูกเสียแล้วไม่ရှိหูมันเนี่ยลิ้นลายตาฤทธิ์ตะมี้ฤาก็เอาตั้วจาบีไอ้มาเดียวแท้จันเนี่ยยึดเด้อเปลี่ยนแล้วไม่ตั้วเยไม่ตั้วดัดတော့ไอ้ตะกาอีเป้บีเดียวแท้เนี่ยเลยยันนี่ซองยောက်ลายเนาะเนเน่เปียวละเด้อเปลี่ยนตั้วเด้ตาตะมี้ฤาเปลี่ยนละတော့มั้ย จ้องตั้วๆได้มีฤาเปลี่ยนละတော့มั้ยตรุก็พอลงอ่ะดาวตรุอเปลี่ยนตั้วจ้ะတော့ไอ้มันอพอไม่ရှိหูเตี่ยวเอาแท้เปลี่ยนนี่ล่ะเอ้อล่ะกูแหละไทม์สเตรสหลุขอเลยอฉิงนี่ม้าลงพี่รอบาลุอ่ะมันไม่ติดหลุเป็นมั้นนี่ล่ะบาผิดแล้วสรุปตู้มาอฉิงนี่ปูนี่ลูกบาลุอ่ะมันไม่ติดาเนี่ยเว้ยสึกเป็นมั้นนี่อ่ะล่ะเอ้อล่ะนักขุสะลงด้วยตัตตาปูนี่ล่ะก็ ตะดี้เนี่ยสุบันติดๆนี่จริงဖြစ်တယ်အချိန်မရအောင်အလုပ်များတဲ့သူကဘယ်လိုလုပ်တက်တာမှာလဲဆိုတော့ကိုယ့်ဟာကိုမသိပဲနဲ့အပေါ်တွေလုပ်နေတာတွေရှိတယ်ကိုယ့်ဟာကိုတော့အပေါ်လုပ်လို့မထင်ဘူးအလုပ်ပေါ်တွေအများကြီးလုပ်နေကြတယ်စကားပေါ်တွေအများကြီးပြောတယ်တကယ်အရေးမကြီးတာတွေအပြင်းမြေစာတွေလည်းဖတ်နေတယ်စားစရာတောက်စရာလည်းဒီလိုပဲအပေါ်တွေစားကြတယ် အလုပ်ကိုကြောင့်အချိန်တွေအများကြီးကုန်သွားတယ်နောက်တစ်ခုကလည်းအလုပ်များလို့စိတ်ရှုပ်တာနဲ့တစ်ခါတလေဘာလို့အမှန်မသိပဲအချိန်တွေကြာတတ်တယ်တစ်ခုခုကိုဆုံးဖြတ်ချက်မချနိုင်ဘူးမဆုံးဖြတ်နိုင်ဘူးတစ်ခါလေကြာတော့လဲလုပ်စရာကတော့ခုချက်ချင်းလို့လို့မဖြစ်ဘူးအချိန်ခဏစောင့်ရတယ်နိုင်ရွက်တနာကြီးတရက်နှစ်ရက်စသည်ဖြင့်ကြာချင်းလဲကြာမယ်ဒီကြားထဲမှာစိတ်ကမအားဘူးလူကတော့အားနေတယ် အဲ့ဒီလှုပ်ဆရာကဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲလို့ထက်ခါထက်ခါစဉ်းစားနေတယ်သူဟာသူတော့အဲ့ဒီလိုစဉ်းစားတာကိုသူအလုပ်လုပ်နေတယ်လို့ထင်နေတာဒီချိန်မှာသူမအားဘူးငါမအားဘူးငါလှုပ်ဆရာကိုထိုင်စဉ်းစားနေတယ်လို့ဒီလိုထင်နေတာနော်ပြစ်စုံပါမှာစိတ်ကိုထားတတ်တဲ့အလေးချိန်များလာရင်အဲ့ဒီလိုဟာ
အပိုကိစ္စတွေကိုရှော့တက်လာတယ်အပိုစကားပြောတာတွေအပိုခီးသွားတာတွေအကျိုးမရှိဘဲနဲ့ထိုင်တွေးပြီးပူပန်နေတာတွေဒါတွေလည်းရော့သွားတယ်စိတ်ကပိုရှင်းလာတဲ့အတွက်တခုခုလောက်ဆရာရှိလို့စဉ်းစားမှဆိုရင်သူတိတ်အချင်းကြာစဉ်းစားမနေဘူးခြေထုံချတုံဖြစ်ပြီးအချင်းမကုန်ဘူးတတိရှိလို့တမာတိလည်းကောင်းလာတဲ့အခါစိတ်လည်းကြည်လင်အေးချမ်းလာတဲ့အခါမှာလောက်ဆရာကိစ္စတခုခုရှိလို့အေးစစ်စစ်အာရုံပြုလိုက်ရင်
Ella go back, Chig and Lynette, Seppi, Quaggo, since I teach in there. The boy about seeing it. A low Lucia, Machilo, the Nitany, Bello Guama, Madidugale, a chain regale, conkelida, and Seppi money. Ella him, do you ben, eh? Bissup and dear, bed the art, any man, don't hope. Senya shall be the art money man. A baby, a little cuckoo go, lonely man. Lonely in the diga, be lonely, Monsieur. A chain with Bello Gono Gundama. Dilemma, Hobu, no. Say clean, yin yin, chan yin, jijilin, and nida, consume domava. Adelo, do the ali to my being led a dredging. Dari, the medium, medium, pian dwalu, John dwalu, old dwajalu, a madiao tech and get a lujim barima. A poor melu, angin, you say, lem a pito. The good air teacher and let Pimney row. Do erari, do me what chimiarabu. A low machine, Lua, Ashi in time, you don't do any rabe. Eddie, do you have dropping money? Luria, do me alone, say that energy, say that in hurry, Miahi consumed water, no? Ero, do you daughter, ma? Name all be the money, Rene, Pin and the Lau Yan and Lau, Bishop and Dedema, the Rika be name, so ye, say be mamma, Michirabu. Say Gilin, H and Yanet, Rita, Kundame. Uboa, Chini, Belube, Chinini. Alo, Mialonu, Chemalalu, Pemana, do Webchessi. Lucia, Machilu, Dinni, Belo Guama, Madida, the Webchessi. Bisupan, Ted, any book, Josa Chiba. Elo, Josa Lai, DKK and Kusloha, the Ross Saint Piedora, drilling me. Goke, Luria, Paul Dorole. Kinjare, Powisha Vini Jare. She kick a lay a posha yara babe. Dodo, a cookie jara, a poor boomy adulu duare. A posura barile. Yesini jarare, a pove. Nane not horale, a pove. Nakonga, na yadale, a pove. Sane, sani yara reale, the niapin, a pove. Say do a duga, pure be buya, lobini yarabe. The cha, that she demedi lay a pove. တက်ရှိလူတွေကလည်းအဖော်ပဲတက်မဲ့ပစ္စည်းတွေကလည်းအဖော်ပဲတချို့ပြောကြတာကြားဘူးလေအားနေစာအုပ်လေးပဲပေါ်လို့နေရတာပါတချို့ကတော့အားနေတရားဒီကွေနားထောင်ပြီးတော့ဒါလေးပေါ်လို့ပြီးနေတယ်တရားစာပေဖတ်ပြီးပေါ်လို့နေတယ်တချို့ဆိုရင်တယ်လီဗီရှင်းကြည့်ပြီးပေါ်လို့ပြီးနေကြတာအဲ့ဒီအချက်ကိုပို့ပြီးတော့ပြောချင်တာသဘောပေါက်စေချင်တာအခုတစ်ခါရန်ကုန်လာတော့ ဒီနေ့ကလာတော့ငါမမြင်ခဲ့တဲ့ပစ္စည်းတစ်ခုကိုတွေ့ရတယ်ဒါကိုဒီဘုန်းကြီးကအမြင်ပြီးပြောတယ်မထင်စေချင်ဘူးတတိချာလေးလေးနဲ့စဉ်းစားပြောတာပါနားထောင်တဲ့ဒကာတော်မတွေကလည်းနားထောင်ကောင်းအောင်ကုသိုလ်ရအောင်လောက်မဟုတ်ဘဲနဲ့ငါတို့ဘဝထဲမှာဘာတွေဖြစ်နေလဲဆိုတာကိုတတိချင်းချင်းညာချင်းချင်းနဲ့မြင်ပြီးတတိထားတဲ့ဟာကိုတတိထားမိအောင်ပြောချင်တာအခုတစ်ခါရန်ကုန်လာတော့ဘာတွေ့လဲဆိုရင်
ตะชู่ตะเป้เล้ฤอีมาเอ้อรายောက်นี่တော့บาပြောเลยสิคลีฤก็ปูซาลุบาเด้เอ้อรายောက်นี่တော့ไลน์ตลอดไม่เอาเนี่ยเสร็จ4ไนท์สลงพ้านไนท์တော့ไอ้มาရှိတဲ့คลีตลอดไม่เอาไอ้นี่ရှိมาပဲแทนนี่ยัดออกดาเนาะตะนี้กูงาหน่าอีช่องหน่าอีไอ้ตะโลเชิงกงดาดีจ้ามาคลีฤก็ดาอาจ้องป่ะดาหลูจี้ฤก็แลไอ้นี่ရှိไม่แทนปูล่ะสรอกแทงยัดดาบาเว တရားအထုတ်ဖို့တော့အချိန်မရဘူးပြောကြတယ်နော်တယ်လီဗီရှင်းရှိမှာနှစ်နာရီသုံးနာရီလေးနာရီတညနေလုံးတနေ့ကုန်ထန်ကြတာပဲအင်မတန်အဖိုးတန်တဲ့အချိန်တွေကိုအပေါ်စားဖျော်ဖြေမှုတွေနဲ့ဖြုံးပြလိုက်တာပဲဘဝဆိုတာအင်မတန်တန်ဖိုးရှိတယ်ဘဝဆိုတာအချိန်ကိုခေါ်တာပါအချိန်မှမရှိရင်ဘဝမရှိဘူးနော် Yeah, I didn't do it. But one, it's been here. So, I'll click it to go. Time, you know, pull it down.
ตนายจาเลยสุยเอริสาวุลีผัดผู้ด้วยกูบัวกูตนายปี้ไล่ย่าดาเวณีตั่วจาเลยสุยกูบัวณีตั่วปี้ไล่ย่าดาเวตะนี้กงถ่ายผัดเลยสุยกูบัวตะนี้กงปี้ไล่ย่าดาเวเตยัตตากูบัวกูปี้ไล่ย่าดาเวบัวกูบ้าเนี่ยตําบุผัดตะเลบ้าเนี่ยมาตําบุผัดลงไม่อยากหูเนาะดีเฉิงฤดูตําบุชื่อต้องชะมั้ยสุย อลุนทูจาได้อติญญังโหยะနိုင်တာပဲအဲ့ဒီအติญญังကိုတံမှုဖြတ်လို့မရဘူးအဲ့လိုတံမှုရှိတဲ့အချိန်တွေကိုဖြုံးတဲ့လူတွေဟာဒီလိုအဖော်နဲ့နေတဲ့လူဟာကြားတဲ့အခါမှာသူအဖော်လုံးနေတဲ့အာယုန်တွေမရှိတဲ့အခါမနေတတ်မထင်တတ်တော့ဘူးသူစိတ်ကိုပြင်ပကလုံးစော်ပေးနေတဲ့အာယုန်တစ်ခုခုရှိနေမှနေတဲ့ဟန္တာရှိတယ်အဲ့ဒီအာယုန်မရှိတဲ့အခါတရားဥထဲဖြစ်သွားတာနဲ့ဒီပြန်နဲ့မကြီးမသားဖြစ်သွားတော့
ไอ้หลัวไอ้ผอมไม่ใช่แต่คําม่ะมณีตะไม่ทันตะผิดต่อล่ะไอ้หมีขูมุผิดแต่หลัวไม่ลุ่ละตอกูดีหลัวไม่ลุ่ละไม่ลุ่ละตะดูหลุเปียวมาเว้ยอายุนี่เมียๆปอมมาหมีขูเลเลดีหลัวเยใส่หาลุ่ละหมูไม่ใช่เลยเว้ยดีอายุนี่กูเนี่ยเซ็นจี้ชุหน้าถองนี่တော့ไม่ติมะดาดีอายุนี่หากูเยใส่นี่ตะบอทาเนี่ยอติญญ์ด้วยขอนี่กูล้วมมูเด้ အဲ့ဒါအင်မတန်ကြောက်စရာကောင်းတယ်ကလေးတွေဟာဗီဒီယိုတွေတယ်လီဗီရှင်းတွေကိုအချိန်များများကြည့်ရင်မသိမသာစိတ်ဆင်ပြီးသူတို့ရဲ့အကောင်းအထည်ကိုကြောက်တော့တာဒီထဲမှာလုံးနေတာတွေဟာကောင်းတယ်လို့သူတို့ကယူဆတော့တာဒီထဲမှာရှိနေတာတွေကိုကောင်းတယ်လို့သူတို့ထင်တယ်အဲ့ဒီလိုနေနိုင်ထိုင်နိုင်မှလည်းကိုဘွားအဆင့်တန်းမြင့်တယ်တမိုးရှိတယ်လို့ယူဆတာပဲအဲ့ဒီထဲကတယ်လီဗီရှင်းတွေကဗီဒီယိုတွေကအတိုင်
Rau, tu buat mana? Tu dah mahu tamu ha? Television ni, video ni jang, piang dua le. Tu ya value piang dua le. Di television mah piang ni dek, season ni mah, program ni mah. Cendan dek, mui hari lu piang me. Tu mui lebar cah lu cai mui hari abio ban dek pada dek, selain itu lu piang me. Luri ya loba gu. Tiri caya ngamih aja ni suai biche yura. Loba sihir lu, loba ni miarora. Mimi mah loba ga sini lo, loba sihir lu ah, loba nau padaror ah be. Pertama lo kenapa, apa ni ba? Jaro suai gu suai daror ah be. Elu pih doai, ku buat ku luha, bobo de nam pih doai. Ini dah nama ozi apa pih de no? Di cek gu tu bobo sih jine, senar sih jine. Dah ga nenek be sih dira. ที่เชี่ยวชาญปูสู้ลาร้องมาเปลี่ยนป้ากูเอ็ดลูมีอาหมีกูบีอายุปิวบีนี่เรื่อยลูกอ่ะอดวิ่งกูอายุปิวมีบัวอิมตันเขยันตัววิเปลี่ยนป้ามาด้วยมีอะไรอายุนี่ก็ทุลุสันสันด้วยแต่เบี้ยงเอลวยด้วยเลยมีอายุลบยานี่ละอดวิ่งกูเปลี่ยนบีอายุปิวบีหินบูมาเดียร์ทุเดลุสบาร์ร็อกอันนับอันนับอัดทุเดลุสบาร์ร็อก ดิมนี่คุยพี่ๆที่ชาติตระหนี่เนี่ยไปพี่ๆทั้งหลายพี่ดอกยังหล่อลิช้าบีเดชุดาลีกูตรีก้าบีนี่แม่วันละเลี้ยงกูสักการณ์เนี่ยส่งที่ตีนี่แม่ทั่วตัวเลี้ยงกูสักการณ์เนี่ยส่งที่ตีนี่แม่วันละเลี้ยงกูตู่ตู่บีปู่บีวันละเราตีนี่เลยไอ้ลูกตู่ที่บีปู่บีวันละเรากูตีนี่เลยทั่วตัวเลี้ยงกันเลยตู่เลยที่เลยปู่บีรอตัวเลย เอ็มดันนุ่ยเนี่ยไอ้ดิเอ็มดันนุ่ยเนี่ยนุ่ยเนี่ยนาลีกูตีลาวเอ็มดันอายุสั้นไปมาเยอะละเวลาเรื่องลีกันนั่นเรื่องลีเร่ทั่วตัวเรื่องลีกันนั่นเรื่องนุ่ยเร่ตัวไอ้ดิช้านามัวเอ็มดันตีมือเร่ตีมือเร่อายุสุดโอ้ตัวเราโบตรีเลี้ยงกันไหนมาเวลาเรื่องลีเร่นาลีว่ามาอีเร่ตัวโบทั่วตัวเรื่องลีเย่นุ่ยเร่ตัวโบ ดีตัวนั่นคือเรื่องที่เดียวที่เราที่อาทุนเนี่ยมุสลาสิอาตัวเราใส่ยาเลยเนาะตัวเราก็ใส่กูสู้ซีบีเดนี่ยามาอาศัยบีบีอะไรเนาะที่เราที่อาทุนเดี๋ยวจะบอกว่าเนี่ยอาบีเอ็มบีพีโอบีมูพีเดที่เราวิชินรีวิดีโอเรื่องที่อะไรเข้ามาจะว่าจะบอกว่าฮะจะบอกว่าจะมาดูคือที่เราวิชินสุดละก็
Duga lobia, Guga, Dali, Tang, be made only punta yombe. Passive pitting, oh. Guga, assay below Ramabau, Duga lobianida. Guga, I don't say boom, loo. Duga, genuine and lobia, as well. I want to say table, Lulu in Arabe. The other day, I want them with it. Eddie, be in bar, be a bar, uniga, genuine. Genuine, I want you boy, I say, got luere. The mother I will you bojaro, kekere. Lua, a dali. Now me glad time that time bureau. A bien be she got lobiara, genito. Eddie a ching up, paduaro. Nene assay bureau, Luna Ria, genie lore locum, Luna no, Luchino. Drawaja quadaro. Eddie Lulua, to the art dot and lane, canali domini row. I will shallow miaro. Imen imitant that we got Gigi and the idea gong on a lumen so you know the shaving a yanning body. Dodo, Lobby Poo, Kayin Dwari. Era Pura. Obeku, Padwahi, Ibeka, Toro Kayin Dwavi. Noning a Maluria, the television would need below G Leswe. Research Logiro. Piamia in the Negu, Chowna Gide. Did the Chiasanaji Zamba? The Negro and the Sally Nama, Chowna is Rock, Libon de Bongo Pilayavi. Linetes are Biribari Papuya, Chain Timiaro, Midazun AC Time Biro, to say to my Bellu Kanzaniade, to the Voga Bellu Shide, go to Votaga Bellu Shide, at the Indian Pelebuyale, Chain Miaro. The Chosuin, Sara Doctor Don, at the television Shima, Betain Sajare. Gamago, Iungo, Belout down, Luchin Leswing. Miss Igale Gigine, the chain emma, Nagale, Eriga, Danga let 20 da, 20 or not only day. Iunga, Missy or Nion Kuslo Yanibi, Ditema, let him as Asia can tabi, Sajade. The Vian Dema, Miai Kanzajade. Di Gamago, Iungo, Edelu, Immadan, Swedo, other than no. Edelu, Pimbago, Mikumu, Miachin Jong. A dreamer, Lulamu, Michiro. Immadan, Nere, Mimi Kanangavan and Pathade, Mimi Sane and Pathade, Lena de Dinya and Yabu, a lampy dwabi. A dinya, Dwee Kogasa, Aloha, a boya, sharp dwabi. Elu Haria, the Charachaning animal, Dorobe, Pinavi. Elu Pilu, a cookema, Lungaria, Doromia, Jessijare. Dogger and Diana Durekama, Dudu Kanae Michijaro. Boago, Biovione, Cabobo Nijina. Pioneer couple one agent, do my linen de seda, linen de dinya, pupom la ro. Together gay, Logan and Diane do the kama, can I imchido? Pialan in a pishachinjade. Balochinja lesser, yet thou de muis vari don't swejade. Say senior line, Eddie Niland in a pishajade. Boa, bo be in the monduare. The jump pin bago, pomachaven, eh? Mimi, twin say, Mabe, Aku love the Kama injured the Satan at Dinyan Yong, Josa Tama, Doga Jame. Dida Ludega, Josa Tabi, Madi Dida Ludigu, A Bebu, Ni Bebu, Lubare, Kuna Biodlube, the Chuluria, Abe Medu, Nibi Medu, Taito Medu, Michi Diluda, Paloma Madida, and Malubi Jabu. The Chujaro Lebe, Daga. But my yama, damn loa woo. But my yama, binya sha. Do you have yama, osa sha? That dear, you a jam, abe. The asha, my boy, nay, and a dirty little damacombo. You look your little, dear macabre, mea y be jabudi. Ningle, she did it. Baru diari atun here at home. Diari atun, doja loga you, ningle dobby. See why it jiwa riva, tika, yes, he gonna made. Edru, pure jarano. Jara to draw. Say me chanda as yakao nabe. Dudu maddi lu pyo jara ba no. Edu lu pyo jara luri yasa gao deke naat honne luri gale shida abe. Belao shida le sura ro ma pyo dabu. Shida ro di de. Te chuga suin belu dong pyo le suin. Diya ma thong ne yuda de de. Edu lu le pyo luri shida. Te chuga ro le. Diya atu da ma gao mu de. Diya atu yin duya apya gu jiya ra. Logahima, Jiwa was Raga, a pig with Giade. A biago gene, Logama, Jiwa, a biago I am viewing,
ဒီပရက်ဖြစ်သွားလိမ့်မယ်တဲ့အဲ့ဒါလို့အတွင်းနဲ့အချင်းနဲ့ပြောကြတယ်နော်အဲ့ဒါလို့ပြောကြတဲ့စကားတွေကိုကြားတယ်လူချုပ်ကတော့ယုံမှာပဲယုံရင်တော့အကြီးကျယ်နဲ့နဲ့သွားပြီအဲ့ဒါလို့ပြောတဲ့လူတွေဟာဓမ္မန္တရဖြစ်နေပြီအင်မတန်အန္တရာယ်ကြီးတဲ့စကားတွေပါဒီလိုစကားမျိုးကိုမပြောမိဘူးမပြောပြဖို့အတော်တတိထားရမယ် ပြောတဲ့သူရှိရင်လည်းသူ့ကိုစိတ်မဆိုးပဲနဲ့အေးအေးဆေးဆေးပြန်ပြီးရှင်းပြရမယ်အဲ့ဒါလို့မဟုတ်ဘူးတရားထုတ်ရင်စိတ်အေးချမ်းကြည်လင်လာတယ်သိဉာဏ်တွေတန်ရှင်းလာတယ်မလုပ်တင်တာတွေမလုပ်ဖြစ်ဘူးအမှားရင်အင်တာနေသွားတယ်ဆိုရင်ပဲစိတ်ချမ်းသာကိုချမ်းသာတယ်အဲ့တော့လူတွေမှာစိတ်စည်းရင်းမှုဖြစ်ရတာတွေဟာအမှားရင်ကြောင့်ပါကို့အမှားရဲ့ဒဏ်ချက်ကိုပြန်ခံရတာပါ သူများမှားလို့ကိုယ်မှခံရတယ်လေရှိတော့ရှိပါတယ်ဒါပေမဲ့ကိုယ်မှားလို့ကိုယ်ခံရတာကပိုဆိုးပါတယ်တရားအထုတ်တဲ့ခါမှာအင်မတန်ကြည်လင်လာတဲ့ခါမှာဘယ်စကားကပြောတင်တယ်ဘယ်စကားကတော့မပြောတင်ဘူးဘယ်ကိစ္စကလုပ်တင်တယ်ဘယ်ကိစ္စကမလုပ်တင်ဘူးဒါတွေမကဘူးဘယ်ဥစ္စာကိုဝတ်တင်တယ်ဘယ်ဥစ္စာကမဝတ်တင်ဘူးဆိုတာတွေကစ ဘယ်အစအစကိုစသင့်တယ်ဘယ်လိုစအစမျိုးကိုမစသင့်ဘူးဆိုတာတွေဒါတွေကိုပါသိလာတယ်ကိုယ့်စိတ်ကိုပြန်ကြည့်တက်လာတဲ့လူဆိုရင်စိတ်ထဲမှာဖြစ်ပေါ်နေတဲ့အတွေးတွေကိုကြည့်ပြီးတော့ဘယ်အတွေးကတော့လောဘပဲဘယ်အတွေးကတော့ဒေါသပဲဒီအတွေးကတော့မာနပဲဒါကတော့အိတ်တန်မစ္စရာပဲလို့ဖမ်းမိချာချာသိလာတယ်သူတို့ကိုမြင်လာရင်သူတို့ရဲ့လွှမ်းမိုးမှုနောက်ကိုပါမသွားဘူးပါမသွားတာကလွတ်လပ်မှုတစ်မျို
အဲ့လိုတင့်နေတဲ့လူဟာလောဘနဲ့ဆုံးဖြတ်ပြီးမလုပ်ဘူးလောဘရဲ့ဆွဲအားလောဘရဲ့လှည့်စားမှုနဲ့မလုပ်တင်တာကိုမလုပ်ဖြစ်ဘူးဒေါသရဲ့တွန်းအားဒေါသရဲ့ဖြည့်စည်ခြင်းနဲ့သဘောနောက်လိုက်ပြီးတော့ဖြည့်စည်ခြင်းနာကိုမလုပ်ဖြစ်ဘူးမာနရဲ့လှုံ့ဆော်မှုကြောင့်ငါမငါဆိုတဲ့သူတစ်ပါးကိုမထီမဲ့မြင်ပြောတာတို့နှိမ်တာတို့မလုပ်တော့ဘူးအိဒါမစ္စရိယကြောင့်မနာလိုလို့သူတစ်
သူအဲ့ဒါလိုနေလိုက်တဲ့အတွက်ကြောင့်ကြာလာရင်ပဝန်ကျင်ကလူတွေဟာသူ့ကိုသိလာတယ်ဒီလူဟာတော်တော်အေးအေးချမ်းချမ်းစီကံရှိနေတဲ့သူအေးအေးချမ်းချမ်းလုပ်တဲ့သူမဟုတ်တာမှမှန်တာမလုပ်ဘူးစဉ်းစဉ်ဆက်စားလုပ်တဲ့သူဆိုပြီးတော့သူ့ပုံမှာပိုပြီးချစ်ခင်လာတဲ့ကြီးညိုလာတဲ့လေးစားလာတဲ့အားကိုမှုရလာတယ်အဲ့တော့ပဝန်ကျင်ရဲ့ချစ်ခင်မှုကြီးညိုမှုလေးစားမှုကိုအားကိုမှုရလာတယ်ဆ
ပဝန်ကျင်ကလည်းကို့ပေါ်မှာယုံကြည်မှုလေးစားမှုရှိအောင်နေသင့်တယ်။အဲ့ဒါလို့နေနေတဲ့လူဟာစိတ်လည်းပိုပြီးချမ်းသာတယ်။ကို့ဟာကိုထင်အားလုပ်ပြီးတော့ပဝန်ကျင်ကကို့ပေါ်လေးစားမှုမရှိတဲ့ခါမှာပဝန်ကျင်ကိုပြန်ပြီးရန်လိုတဲ့စိတ်ဖြစ်တတ်တယ်။အဲ့ဒါလို့စိတ်ဖြစ်တဲ့လူဟာအင်မတန်စိတ်ပင်ပန်းတယ်။ကို့ဘဝမှာစိတ်ကျဉ်းတတ်မှုရနိုင်မှုဆိုတာကို့ပဝန်ကျင်ရဲ့အကျိ
Lua the good any letter to Amahobu. Lua a time when any lupite. A time when any kelule. Lu in Jemus with a pillare. Bada dias with a pillare. The charlie at Tapinia and Mimusura. Subong be nilo da pillara. The outte, where be don't name a swing. The Tapinia Suraria Pimlau. In Jemus with a pimla name. Bada dias with a pimla name. Dajo, Mimi need at Nawema. Duruga, go to it. The man that got junk jazz at B, Loma Bain and Daoma. Dudu, she need ginger, go warmer, the mural at Debe Shide, Lena Mushide, the mural damn Mushide. Dago, Jesus sat there in it, Bedu Bewalu, Oku Apim, you ever? Tan in the mia, a mia, you should a local, low tende. A mia, you should a local, low name that go got. Go say that go, Bobby Ashis it. Aha. A mia juicy local, lone day. Go juicy the local, eh? Lone day. Go juco, lone in the lay, ashi rave.
Edelo lone nelua, say Tema, swan tati shilare. The atoin, sit that in Harry let me eat delare. The bed yoga. Do ye rest at him, will be your lesson? When I'm mindful, I'm confident. To the dishinid kama, to go to Yonjimu shinid. A cool eddy the belly are. To any nagging linga chowla could soo be to a diato than you beat it. To a diabiasia mohobu. Kamatana seria mohobu. To go to Kamatana seria apchen. Namegum po bilon in alem hobu. To a do diato be needed. Sammy deca. To me, sweetie, dear John Sunny Piosu be needed. Edlo, Sunny in a bear. Seven Zara and Miss with sugar. Soo be dot, dear tochimare. ตุรุมาเอตะตะคูตั้วบุสุดาแลเตยเซมบีเบ้กูถ้าจ่องตู้โกเบ้เตียทุเตเนี่ยมาอะดุดุเตียละอะทุพุตีตะหลอกหมัดตะหลอกเปียวปะบุตองสุดาเนี่ยเบงาฉ่อหลอกบีกะไอ้เตยมาสู้บีเตียถันยะเด้เอดุสาลีพ่าก็เลยม้นตาไล่ดันตะโบจะไล่ดันเนาะดูดิมาอ้างเหงใส่จောက်สิสุดาดูไดมาเนเนเมียชื่อเด้เนาะซื้อหิงตอกะสุดา ดูได้มาเนเนเมียชื่อเด้ไอ้อ้างเหงราจောက်ดาซ้วยน่ะฤาทีนี้เนี่ยตู้โกยิ้นฉ่องไม่ลุกลุษิยลุยเสิดแต่เองอ่ะฤากုံซ้องตั้วสิเด้ไอ้ฤาอเมยดันหลุโลเว้สิทธิ์จีลิมุไม่ရှိหูตะคุกๆแค่ๆเนเนะเดะอลุกโกลุกอ่ะโดมะสวยตู้มาอ้าใส่ผู้ยาอินอ้าก็ไม่ရှိหูเออไอ้อ้างเหงใส่จောက်สิดิโกตัดดาผู้สรแล้วเว้ ဒီတရားအထုံးမှရနိုင်တယ်ရုပ်ဆော့ဆုံးဒီအသက်ရှူတာလေးမှာစိတ်ကိုကတ်ထားလို့ခဏလေးညင်သွားတယ်ဆိုရင်ပဲစိတ်ကလေးကအေးချမ်းလာတယ်ငင်းချမ်းလာတယ်အဲ့ဒီအချိန်မှာအပြန်ပြေလာတယ်အဲ့ဒီလိုအထုတ်တာကိုအနောက်နိုင်ငံသားတွေကရီချာဂျင်းလို့သုံးထားတာတွေ့ဘူးတယ်ဒီ recharging ဆိုတဲ့စကားလုံးကိုဘယ်လိုနေရာမှာကြားဘူးလဲဘက်ထရီကိုအားပြည့်တဲ့အခါမှာကြားဘူးလေနော်အဲ့တော့အဲ့ဒီအမေရိကန်တယောက်ကသူကတရားကိုအမြဲတမ်းအထုတ်တာဘူးအထုတ်တော့သူတရားထိုင်ပြီးတိုင်းပဲသူခန္ဓာကိုယ်နဲ့စိတ်ဓာတ်မှာအင်အားတွေပြန်ပြည့်လာတယ်ဘက်ထရီကိုအားပြန်ပြည့်လိုက်တယ်လို့ပဲနော် ဘက်ထရီကသူ့ရဲ့စွမ်းအားတွေဟာသုံးလိုက်ရလို့ဂုံသွားတယ်လို့ပဲညော့သွားတယ်သူ့ကိုပြန်ဖြည့်ဖို့လိုတယ်မကြာမကြာနေ့တာအတွင်းမှာတနအီမှာတစ်ခါဖြည့်စီနှစ်နာရီမှာတစ်ခါလောက်ဖြည့်စီဆိုတော့ခဏလေးဖြည့်ဖြည့်တရားကိုပြန်ပြီးနှလုံးသွင်းနိုင်မယ်ဆိုရင်ညော့သွားတဲ့အင်အားဟာနည်းနည်းတော့ပြန်ပြည့်လာမှာပဲမကြာမကြာဖြည့်တဲ့အချင်းရှင် ဒီနေ့ဒါကုံသွားပြီမဲ့အာကုံသွားတဲ့သဘောမဖြစ်ဘူးသူကသုံးရင်းနဲ့ပြန်ဖြည့်နေတာဘို့နော်တပည့်လေးတယောက်ကိုအဲ့ဒါလိုပြောပြတဲ့အခါမှာသူကလည်းအချိန်ညံ့ရက်တလောက်တတိယတိုင်းရတိုင်းတတိလေးကပြနေတာဘို့တတိဒါကုံသွားတဲ့အခါမှာအရင်လောက်မပင်ပန်းဘူးတဲ့စိတ်ကကြီးလင်းလာတယ်အားပြည့်လာတယ်အရင်လောက်စိတ်တူတာတို့ဘာလို့မဖြစ်ဘူးဒါကို စိတ်တအင်းအားယူဖိမှုကိုတားဆီးပိတ်ပင်တယ်လို့ဖြစ်သွားတယ်စိတ်ခဏခဏတွင်အာအင်တန်ကုန်တယ်နော်ဒေါသဖြစ်ဖြစ်တောကပဲဖြစ်ဖြစ်စိုးရင်တာပဲဖြစ်ဖြစ်အဲ့ဒါဖြစ်နေတဲ့အချိန်မှာခန္ဓာကိုယ်မှာဟော်မုန်းတွေထွက်လာတယ်အဲ့ဒီခန္ဓာကိုယ်မှာထွက်လာတဲ့ဟော်မုန်းဟာခန္ဓာကိုယ်မှာရှိနေတဲ့အင်အားတွေကိုတုံးပြစ်တယ် ပို့ပြီးတော့နားလည်အောင်ပြောရမယ်ဆိုရင်တော့အသေးအထက်မှာသူလောင်ထားတဲ့ဂလူးကို့စ်တွေကိုထုတ်သုံးတာပဲအဲ့ဒီဂလူးကို့စ်တွေနဲ့ဟော်မုန်းပေါင်းစပ်ပြီးတော့အင်အားဆိုတာဖြစ်လာတာပဲအဲ့ဒီအင်အားတွေဖြစ်လာတဲ့ခါမှာခန္ဓာကိုယ်ထဲမှာရှိနေတဲ့တခြားဓာတ်တွေလည်းပဲလောင်ကျွမ်းမှုထဲမှာပါသွားတာပဲနော်ပရိုတင်းတို့ဗီတာမင်တို့တခြားဓာတ်တတူတို့ဆိုတာတွေပါသွားတာပဲအမြဲတမ်းလို့ဆိုရင်တော့က
Not a cougar level.
Adalu toka miyare dua. Kanako kanai son ahale, yodware. Edo yoga pite damu makanai dohu. Mopana makanai dohu. Yoga tu biore. Elu diago the nida drema. Nain tain a pipi, twine lame a pipi, sign tain a pipi. The canali pipi, yam bido, no long to him be nidelu suin. Eddie ching liha, yin chan doarabe. Yin chan doin, canaguma twenty de homunda duile. Yoba dwali made. A hooky, Luria tweeted machine de adrenaline lucore. Homunda bamana woo. Dulu Amerika mah dulu pau pita kue gama Santa Cita kah dulu ramai mah si tenar teh bobi lor sini lah tuyar eh, adi adrenaline sura hormon dah ku stress hormon lu kore, pemain si dah teh boh si deh, ayo, kiko ga dulu sekarang ni English lu piuan, age of anxiety lu kau mah kip sini bino, di sekarang lu ha nongeng mah lor tau ni jawa. Toka miyare kid. Bahamadi, same e, sebuni are kid. Badra buni mala de cardle with your name. Balo lesson. Matinari got miai pikavi. Go matinari a beyond lady got miai pikavi. Edido, no tire matinari. Pari piumles with a bedroom of my name. Luria setema, Nagagun, and early my judy mansa bido. Mabione in that duet. So he moved out in the Miari. Tago, the children got Matuba lays to be Zamio Binijara. Pitilu Niromes will be Mimi Lio Venilora. I wrote a thing and she read the swing door. Kubuaku, Zamio Bimini Vene, the dogari tetao, subido, a chenya and yadla, diao, the lily carp in Buyam, Jacana, Bioli Shide. Bawane, Bawana, Duemi Bu Lure. Bawa ada cha, bawa na ada cha, macam apa sih ni? Tiada hoga le, tiada orang itu di sini. Sisi sesa pasu biru, nyawa piaya sisi nama itu, nyawa piaya yuja ku cime sini. Mana nula le cingas abi, niya ibu dua le cinti, tadi lalu mana ibu ya, tahu atata kaga mare sura tuya le no. Jinzu Apin, Piai, Hojare, Diarri Gujin Abama de na Tamari ta, so the Oara, do you know? A Jiaji may swing, the deeper Tanato, the dog lombe Tiny dome, Yanny dome, Wani dome, Any dome, the deep capito, Nibare Dwadom, Yatom, Sadom, Kanama Pisi Pinira to cuckoo, GP, DB Nibare. Sekarang biarong, sesi ni dong, hari, pi ni dong mah, hari cie mah, ti biar ni bah, di laut dia mengaku no, di laut dong sesat lesui, apa ali tua dong dong mah, jadi lalu mana ini, jadi lina ni bah, ti ni bah, hari lo, apa ali tua le cie, ngam ni cara sebab lo, hari ngam ni cara cie gu, tamu sih sih tua lain. Koya lagi dia cing lu suah meno. Tamu sisi madon lain, alaga songsong dua le cing me, piao dua le cing me, piao song dua le cing lu suah me. Naja, tadi ni ni lain, koya le cing. Tadi ni mana le cing ha, songsong dua le cing, maya lagi dia cing me. Cui cing de lu be. A dong like a kele, maya daoma, the moon bayer, no moon bayer. Yadlaku, so be you may swing. Jarekama, mia yamava, sumi mama. Shooting the luria, shooting mood to arekama. She would don't like kele, mianimau. There we know you would tata se bima. The nego no kama, the yuida, nuida la bayara. Tabi me, a poor down on the lower abbe. That lube. Dribatantiao, Ato Binirao, Tamushima nale redua, the canali, pipi, the dili carbido, Josa bido, Nimabe Ubumasubaro, the Jane and Deshura, the loud German in the land. Don't second, lace a can loud German, no? Mejibuare, Uran Lebe,
nine chi bilo chibare. Tonsakan, Lisa Kalo, Jatabare. Yamian Shino, Tonsakalo Jare. Detain the Yan Shino, Nesakalo Yame, Dabime. Adalau suin, Mobare. PV Mama Shumesuin, Lisa Kalo Jame. Detail Bo Biro, she swabido. Shumesuin, no. ห้าสักกันช้าสักกันเราจะไหนเนาะเปล่าเบ้พี่พี่พี่ไม่ยินจีลีสักกันเราจะไหมเดี๋ยวเจนลีพี่พี่เดี๋ยวลีก้าบีโร่เอ็ดดิลูเอ็ดเดชูเล่เดชิมาเว้นน่ะสักกันนี่ส่งทวดอ่ะสักกันนี่ส่งเดี๋ยวมันลูกเบ้อ่ะพี่อ่ะเต้าไม่ใช่เบ้เนี่ยนี่เลยอะไรส่วน ไอ้ดิลิสกันเราเชียร์ยิงเชียร์นี่เรื่องเชียร์ไหมดีเชียร์มาบาดวีมาเวลาเราเจอเจ้าเราว่าเราไม่พิบูโดนเราไม่พิบูมองเราไม่พิบูมานาเราไม่พิบูไอ้ดามิสเรียเราไม่พิบูเอ็มตันตัวเราเนี่ยเชียร์มุลุเตะบีโร่จูมมียาบาหูลุโร่ตัวชูกาพิโอจิมพิโอจาริเมโนดิลูกันนี่จะพิบีอะไรจริงหรือจีบาดิลูเอ็ดเดชูดาเลโก มาจริงแล้วจะเสียใจอย่างลูกไม่สวยไม่แน่นิมเลยปูปีโร่สิกาหนีเอบีนี่ไหมเนาะสามารถลูกสามีสิที่มาสิกูท่าละกูกำลังเลวสิกาหูเบี้ยดีเบี้ยเต็มเบี้ยจริงเนาะไม่ยามก็เต็มพายาดูเบ้ตัวเราเลี้ยงเมียอะไรเข้ามาท่าไรท่าเรนี่มาอะไรติงลีไปตัวดูนี่ได้ไป เอริสิ่งยาวอ๋อเลี้ยงลูกปูรูเลยแต่ไม่ได้สวยเป็นจริงเราชิมเองเลยสังอาจริงเราชิมเองเลยเนาะแต่ชุดเด็กจริงฮะสังอาจริงเราชิมเองเอริสังอาจริงเรากูเป็นตัวนี้ตัวเช้ากับมีมาพิจารณาเทตัวนี้กูกันนี่ไม่สวยตัวเราอย่างนี้บีตัวเราจูมอย่างนี้บีลูกสวยมั้งเนาะตัวนี้เช้าจะเอาใส่บีตัวนี้เช้าเสร็จสั้นเนี่ยเราจีบ่า แต่มันเนี่ยเราลงในเนี่ยส่วนใหญ่สิ่งที่ติมยูติยิ่งอีซีบีติมยูชันตาลาเร่เลยจริงมีอะไรอะไรลุ้นส่วนใหญ่สิ่งตัวกับเชื่อเชื่อทุกคู่เส้นทางมีด้านเนี่ยที่เป็นเนี่ยอ๋อสิ่งตัวกับเชื่อเชื่อเส้นทางมีบีโก้ลุ้นที่ด้านเนี่ยที่เป็นเนี่ยที่บีเชื่อเชื่อไปอันนั้นบ้านนั้นมาสิ่งกูเปลี่ยนท่าไรเชื่อเชื่อสิ่งเหลือเงี้ยบีจ้าลาเร่เกี่ยวกับมีอะไรมันเนี่ยเราจะเสียใจไม่ส่วนใหญ่เราจูมีอะไรเลย เส้นทางจีโน่ถ้าอย่างนี้เรามีที่มาเนี่ยถ้าเราอยู่จีบ่าที่พ่อยิ่งกูได้ไหมที่อาทุสักก็เส้นนี้เนี่ยสาระบ่าแต่ขาดเลยอะไรเส้นนี้ด้วยมาเป้เส้นบีเรียกข้าจ้างเอ็มดันยิ่งเช่นเราด้วยอะไรดียิ่งเช่นเราเดาเล่าหาที่อาทุลาสุดอ่ะมโหเทียบบ่าวยิ่งเช่นเดือดสุดอ่ะแต่มาดีเลยเนี่ยเนี่ยยาลาลุโยบารู้ด้านมหาสาสีเด็กอีดารีพิคุณ ขณะเราอย่างนี้ละเอริขณะเราอย่างนี้เราคันซาบูรากูเบอ๋อสิ่งที่มาลูกจีนได้สิพิเศษมูจีนได้สิพิเศษส่วนอินบูบานาพิเศษตัวบ้านเนี่ยเบียนลูได้สิพิเศษตัวบ้านจีบัวชันดารากูมันาลูได้สิพิเศษแต่มั่งหูงาฮอกิสาลูกเขมิดามาเลจีงาฮอกิสาลูกเขมิดามาเลจีสัตว์ดิพิบีกันได้กิสารีกูเบียนด้วยบิดอ ก็คือสับพี่นี่รำมีพี่สีเอ็ดลูกหามีอยู่ขณะนี้ยิ่งเช่นเดียวกันไหมมีอะไรต่างกันบีตัวพี่คนยาเรื่อยมาเอ็มดันบูลาวเนี่ยสุดาวเลยตัวพ่อพูดเลยเอร่ากูมาตัวผมบอกเดี๋ยวว่ามีอะไรรู้ไหมไอ้ลูกกี่เรื่องตะคุกคุกพี่นี่รับไปแต่ดีมาไม่ใช่เนาะดารีอาจจะเลสีพี่นี่จะมาไป แต่ดิไม่ใช่เรื่องใช่ไหมล้อบาพี่สิ่งพี่นี่ไหมตะคุกคุกลูกเจเนเรียมยิ่งเจเนเรียจ้าเจเนเรียซ่าเจเนเรียที่เจเนเรียทุกโมงเลยเว้ยกูพี่เข้าใจกูเปลี่ยนด้วยวิสัยกูยิ่งบิดอ่ะยิ่งเบี้ยเชิงจ้าเห็นดอกเบลูพี่ดอกมาเว้ยเอลูพี่เนาะหันจ้าออกมาเบลูพี่ออกมาเบลูขันจ้าออกมาสุบิดอ่ะสิกูยิ่งด้วยเท่ามันมีอ่ะบิดอ่ะนี่ร้าเว้ยทุกโมงเลยเบลูว่าเราเงาเทียนตาตัวบีเงาจ้าตัวบี ตัวนี้เงี้ยยังดูเงาหรอบ่อยดูเงาเลยดูดูเราเห็นดูเงาเลยดูดูอะคู่หรอดูดูก็เบลูจีบัวจ้าลูบาลางั้นมาหรอเอาใจน้องจ้าพี่เนี่ยบีงั้นกูก็ต้องมันจ้าละบ้างั้นตัวอีเช่นนี้เลยดูเบ้
Adilu, Kukuku, Sapia, be said that Javi depressed pin in that day. Adilu, a duty, Jaja twilili, Yamia twilili, Say Daga, Jajabi, Say Daja Yoga, Pilarino. Dilu, the Dinimani, a mere pin in regular day at Danjaku, Kayamabe. Adilu Nijamala. Canali, Pipi, the dying o, Makamula. Adilu, Canali, Pipi. ตัดดาราโกตุ้ยบู้ได้ตัวไอ้ล่ะนี่โกตําโบถ่าเลยดิโลจาๆนี่ยังก้าวมาเว้ยสุบิ๊ดบู้ไปแล้วจู้ซ้ํามั้ยเฉิงยังยัดแล้วจู้ซ้ําออกมาเว้ยเนาะถ้ากูกูเรนเนี่ยดิโลเว้ยลุกแค่ลุกอ่ะอ้าไม่เนี่ยเซมเนี่ยอ้าถ่อยเนี่ยเตียทุยามาล่ะสุดแล้วไอ้ตะหลอกดอเลเลลุไม่สู้ลุบากูบ่าจังเลยสุดแล้วพยาเรามาชื่อเด้พี่ๆนี่ปอบๆตะนี่ได้หลุด้วย โลกุตระโกบ้าโกยาบุสระไม่ขึ้นไหนบุเด้อ้าถอดเด้อลุงนาวริยาชื่อเด้อตูดาลิงโลกุตระเตียโกบ้าโกยาบุสระซ้อนไหนเนี่ยตะไหนเด้อเด้อตูดอบาผิดๆขี้ใหม่ตะทองเว้ผิดๆไอ้ดิขี้โกตั้วแม่สื่อชีตะล้านเนี่ยซ่าราเว้ดิตะล้านโกมาไม่ล้านหยาได้บุสื่อขี้ใหม่ตะทองโกยอกผู้เบนี้เนี่ยมาไม่ขึ้นไหนหรอก ตะหลั่นๆเลยนอกถัดตะหลั่นๆเลยดิโลเนี่ยเว้ยตะหลั่นปีตะหลั่นๆเพราะตั้วราเว้ยไอ้ดิโลเซมเนี่ยหลอกกันนี่ซาปีเตียทุบพี่တော့หนีได้ตัวอะคู่เตียทุบตาเนเน่หลอกจาลาได้ขาตะนายตะนายตะคาตะเลเฉิงไม่เนเน่คํามา 3 นายหลอกတော့อีซิซิอ้าทุบเนเน่หลูดิ ชื่อเด้อเนาะอสาตรงก็တော့10นาทีเนี่ยซ่าดาเว้ยอัธุกาซะมาเตียถ่ายยาวเด้จีนเด้เนาะยาวมาจีนมาถုံมาไก่มาจောက်เด้ตะนายอีတော့ไม่ทันได้บุตะนายไม่ทันได้10นาทีတော့ถ่ายมาไอ้ดิโลตรุโกเนนเดี๋ยวเราลุกค้านတော့10นาทีก็တော့ตัดနိုင်เด้ตลอดจ้ะတော့ดีแท้มาตะมารีเลยเนเน่ยะล่ะတော့ เตียหาตัวตูซั่วขอตัวดิโลเว้ยแท้ๆก็ก้าวล่ะพี่เสร็จถ่ายตัวรอดาเว้ยตะชู่สง่ามินิมินิเซเอมินิเซลောက်จาลายยาวล่ะพี่ตอจินนี่พี่ดิโลเว้ยดิโลเว้ยอลิจิเมียๆลุตัวรอตะมารีปูก้าวล่ะพี่ไหนเว้ยลောက်ก็รอเบลูมาไม่เป็นมามูเปียวๆชิงๆเสิกชั้นๆน่ะเนี่ยเว้ยแท้ไล่ตาเว้ย တခါတော့နိုင်ဝက်လောက်ပြောင်းထိုင်လိုက်ပြီးဆိုရင်ငါနိုင်ဝက်ထိုင်နေတကိုးဆိုပြီးဝန်တာလာတယ်အတက်လာတယ်ပိုလောက်နိုင်လေလေပိုပြီးတော့အတက်လေလေပဲလူကနေဆက်ပြီးတော့အထုပ်သွားလို့ရှိရင်50 ဒီပြီတော့ကခါနာတယ်ဒုနာတယ်တဲ့ခါနာသည်ဖြစ်စေဒုနာသည်ဖြစ်စေတနည်းနည်းနဲ့တော့ထိုင်နေကြတာပဲဆိုတော့ဘယ်လိုပုံစံနဲ့ထိုင်ထိုင်တက်တက်တကားလေးပဲထိုင်ဖို့လိုတယ်ဘုရားဟောတဲ့မှာအင်တာထဲမှာထိုင်နေရင်တောင်းမှတရားကိုအားထုတ်ဖို့မှန်ထားတာရှိတယ်နော်အဲ့ဒီနေရာမှာတောင်းမှအဲ့ဒီလိုတရားကိုအားထုတ်လို့ဖြစ်သေးရင်ရနိုင်သေးရင် တခြားနေရာမှာဟောထိုင်ရင်လို့ထိုင်ပြီးတရားထုတ်လို့မဖြစ်နိုင်ဘူးလားအဲ့ဒါသဘောပေါက်ဖို့အရေးကြီးတယ်ဒါကြောင့်ထိုင်တဲ့ပုံစံကိုသိပြီးကြောက်ကြမနေကြပါနဲ့တက်တာလို့ထိုင်ပါတို့တော့တက်တာလွန်ပြီးအိတ်ငိုက်သွားမှာကိုတော့သိထားဖို့လိုတယ်ထိုင်တဲ့ခါမှာခေါင်းကိုခတ်ဖျက်မြောင်းလေးထားပါခေါင်းတော့မမီးနဲ့ခေါင်းမီးရင်ပိုပြီးအိတ်ချင်တယ်ခေါင်းကိုတက်တက်လေးထားပြီးဒီလိုပဲတရားထုတ်ပါ တကယ်ကိုပြန်မနှောင်းနေလို့ခဏလောက်တော့နားမဖြစ်မဲ့အိမ်မှဖြစ်မဲ့ဆိုရင်လေအိမ်ရတဲ့မှာအရင်နဲ့ပဲတရားထုတ်နေပေါ့ကိုယ်ငကိုရေချက်ကိုကအိတ်တော်မဲလို့ရည်ရတာကိုမပြောခင်လေးတရားလေးကို၃လမိနစ်ရှုမှတ်ဖို့အချိန်ရသွားသေးတယ်နော်အဲ့လိုနေရာမရွေးအချိန်မရွေးရတဲ့လောက်တရားကိုအထုတ်ပါအရင်တစ်ခါတော့ကတတိပေးခဲ့တာရှိပါတယ်ကာမောင်းရင်တောင်တရားထုတ်ဖို့
ยงบ่มาก้าฤอะหมายอีต้วยเนี่ยแหละอยู่ฤก็แลก้าเนี่ยเป็ดฉิ่งตรงอะหมายต้วยเนี่ยจ๋าแหละเอลุต้วยนี่ตรงมาฉิ่งกูอะละกาผุ่งเนี่ยมั้ยซาตริเลเนี่ยหนีบุเปล่าฉินน่ะยงมาอมุทานเนี่ยหลุฤกูยงมาแทนเนี่ยแหละสะบวยก็ละแทนมาเว้ยคณะลีผิ่ๆตะมะเน่2มะเน่ผิ่ๆหน้าพี่รอเตียหูชุบมาป่ายงบ่มาเว้ยตะคาตะเลหูหน้าดีหน้าต้วยอะล่ะสิเดเนาะเอลุต้วยละให้แต่คาฉีลัน เซลาสังฆาลัมผิดๆตะรีเนี่ยกะปีตีนี่รู้ยะเนาะเดี๋ยวเจวนเนี่ยเนี่ยส่วนฉีลันเซลาสังฆาลัมลั้นรู้ยะเนาะเอ๊ะดูลั้นได้ขาฉีลันกูจั่วไล่เด้ชื่อกูต้นไล่เด้ฉะไล่เด้ต้นเจ็ดหลอกตีนกูเว้ยตลอดอโจมะณีบีต้นเจ็ดไม่ยะနိုင်เลยณเจ็ดหลอกตีแล้วตลอดอโจมะบาเด้จั่วไล่เด้ฉะไล่เด้ เอลุลั้นไล่ยะได้คาฉิรอกกะอ้าอยู่ไล่ได้ด้วยจองเต็มหมู่ย่อหมู่ฤอะหมายี้ผิดนี่แหละไอ้ดิเต็มหมู่ย่อหมู่ก็อายุปิดละได้คามาเต็มล่ะเด้ย่อตัวเด้ตะคุกๆก็อายุไซปี้นี่บาเอลุต้วยไล่ยินนี่ผิดๆตรีเลกะละได้คามาสิทธิ์แท้มาผิดนี่แหละอตวยอิ่งหาเนเน่รอตั่นตัวเด้เนาะอตวยแท้มานี่แหละอิ่งเหมียะได้หลัว အတွေးမှာလဲအရှင်အဟုန်ဆိုတာရှိတယ်အရှင်ရနေတဲ့ခါသူဒီတိုင်းသွားတယ်နော်အဲ့တော့ပြစ္ဆုတ်ဘုံမှာရှိနေတဲ့အာယုန်တစ်ခုခုကိုစိတ်ကိုတတိကလက်ချင်အဖြစ်အဲ့ဒီအရှင်ကြီးကနည်းနည်းတော့တန့်သွားတယ်အဲ့တော့အတွေးထက်မှာအများကြီးနှင်းမျောနေတဲ့အလေးချင်းနေသွားလိမ့်မယ်ကိုယ်စိတ်ပင်မမှုဖြစ်အောင်စိတ်ဆင်းရဲအောင်လုပ်နေတာဟာကိုယ့်ရဲ့စိတ်ဆင်းရဲစရာကောင်းတဲ့အတွေးတွေပဲ ကိုယ်စိတ်ပဲ။တွိုင်းလိုင်းနဲ့အဲ့ဒီတတိကိုကန့်နေလောက်ကန့်ရင်သူတို့မဝင်ရင်အတွေးတွေရပ်သွားလိမ့်မယ်။အဲ့ဒီအတွေးတွေဝင်ခွင့်နေသွားလိမ့်မယ်နော်။သူတို့မဝင်ရင်စိတ်ကအလိုလိုကြီးလင်းသွားလိမ့်မယ်။လူတွေဟာအဖော်အများကြီးရှာတယ်လို့ခုနပြောခဲ့တယ်နော်။ကိုယ်စိတ်ကိုတီးပြီးနင်းနေတဲ့လူဟာပြင်ပအဖော်ကိုရှာဖို့မလိုတော့ဘူး။ကိုယ်စိတ်ထဲမှာပဲ ဒီတမာရီပညာတွေဖြစ်နေတဲ့လူဟာအဲ့ဒါလေးကိုတီးပြီးတော့အဖော်လုပ်ပြီးတော့နေလို့ရတယ်ပြင်ပအဖော်ဆိုတာကိုယ်နဲ့အတူတူအမြဲတမ်းမပါနိုင်ဘူးအပေါ်ရန်အဖော်ပဲဖြစ်မယ်ခဏအဖော်ပဲဖြစ်မယ်တကယ်တကယ်ဒုက္ခနဲ့တွေ့တဲ့အခါအခက်ခဲနဲ့တွေ့တဲ့အခါမှာအဲ့ဒီပြင်ပအဖော်ကကိုယ်ကိုဘာမှထိတိယောက်အကူအညီမပေးနိုင်ဘူးနည်းနည်းပါးပါးတော့ပေးနိုင်မှာပေါ့မိတ်ဆွေတင်ငင်း
ตรุอ่ะปัสสันปิญญ์ปิเมนิมกองเนี่ยก็เสวาปิเมซ้าเสียတော့เสียปิเมมินทาสุဆိုလဲနေ့ပြီးမယ်တခုခုပေါ့တက်တာအောင်လုပ်ပြီးမယ်ဒါလောက်ပဲသူတို့တတ်နိုင်တယ်တကယ်အခုစိတ်ထက်ကခံစားနေရတာကိုတော့ဘယ်သူမှကူပြီးတော့မျှပြီးတော့အဖို့အဖြစ်မခံစားပြီးနိုင်ဘူးအစိုးဆုံးအချိန်တွေကိုပြောရမယ်ဆိုရင်တေဂါနီအချိန်ရောက်ပြီးဆိုပါတော့ ပါစကလည်းဘာမှမပြောနိုင်တော့ဘူးမျက်စိကလည်းကြည့်လို့ကောင်းကောင်းမမြင်ရတော့ဘူးမုံဝါလာပြီနားကလည်းကောင်းကောင်းမကြားရတော့ဘူးခန္ဓာကိုယ်ထိတိမှုကလည်းကောင်းကောင်းမသိတော့ဘူးထုံကုန်ပြီဆိုပါတော့စိတ်ကတော့သိနေသေးတယ်ဘေးကကြည့်နေတဲ့လူတွေကတော့မျောနေပြီလို့ထင်ပါပဲနော်တကယ်တော့မျောခြင်းမှမျောတာတချို့ကတော့တကယ်မျောနေပြီးမှအတိပြန်လဲလာလို့ပြောပြတာသူတို့ကတော့ ဘေးကလူတွေကမျောသွားပြီလို့ပြောနေကြတယ်ဒါပေမဲ့အဲ့ဒီပြောနေတဲ့အချိန်မှာအဲ့ဒီပြောတာကိုသူတို့ကြားနေရတယ်တဲ့အဲ့ဒီအချိန်မှာနားမချုပ်သေးဘူးတကယ်တိရမမဟုတ်သေးပဲကိုမျက်စိကတော့မဖွင့်နိုင်ဘူးစက်ကလည်းပြန်မပြောနိုင်ဘူးတခြားလည်းအမူအရာနဲ့သူဘာမှလုံးမပြနိုင်တော့ဘူးတကူလုံးကငြိမ်ပြီးတော့နေတာကိုနားကတော့ကြားနေသေးတယ်တဲ့ဆိုတော့တေကန် အဲ့ဒီချိန်မှာတခုခုတော့ပြန်ပြောခြင်းတယ်ဒါပေမဲ့ပြောလို့မရတော့ဘူးတဲ့အဲ့တော့အားငယ်တက်ကြောက်တတ်တဲ့သူဆိုရင်ဒီလိုချိန်မှာသူ့စိတ်ထဲမှာမဲလို့နေမလဲတတော်ကိုအားငယ်နေလိမ့်မယ်တတော်ကိုကြောက်နေလိမ့်မယ်ကိုယ်စိတ်ကိုသိသူတရားကိုအားထုတ်ပြီးနေတဲ့သူဆိုရင်အဲ့ဒီချိန်မှာစိတ်ဓာတ်အနုပသနာအားထုတ်ပြီးနေလို့ရတယ်ကိုယ်စိတ်လေးကိုသိပြီးနေလို့ရတယ်အဲ့တော့ नौ सौ छीमा फो मशी बाबू नौ नौ सौ छीमा
ကိုစိတ်ကိုတိနေကြလို့ဆိုရင်တော့အဲ့ဒီတိနေတဲ့ကိုယ့်ရဲ့ဘာဝနာလေးကကိုယ့်ရဲ့တကယ့်အဖို့ဖြစ်လိမ့်မယ်နော်တကယ်တော့ဘဝတန်တရားခီးကိုတကိုယ်တည်းသွားနေရတာပါဖို့မရှိပါဘူးခဏဆုံးမိကြတာပါအဲ့ဒီဘဝမှာလာဆုံးပြီးတော့ပြီးရင်လမ်းခွဲပြီးတခါတည်းသွားကြအောင်ပါ ဒီကိုယ်ရဲ့နေဖို့ကြောက်တဲ့သူပြင်ပအဖို့နဲ့အမြဲနေတဲ့သူဟာအတွင်းကိုပြန်ကြည့်ဖို့ရာအခွင့်အရေးမရတော့ဘူးခုနအစမှပြောခဲ့တယ်လို့ပဲတယ်လီဗီရှင်းအမြဲကြည့်တယ်ဗီဒီယိုအမြဲကြည့်တယ်ဒါမှမဟုတ်ဖြောဖြောစရာတစ်ခုခုကိုနားထောင်နေတယ်အပြင်းပြေကာတွန်းစာအုပ်စသဖြင့်အပြောဖတ်တဲ့စာတွေကိုဖတ်နေမယ်တရားစာအုပ်နည်းနည်းပါးပါးဖတ်တာတော့ကောင်းတယ်နော်တရားတရားတက်လာတယ်ဉာဏ်အသိဉာဏ
ตุ๊บิ๊ดอ้าทุ่ยขึ้นน่ะเลยดาตองมาอเมรันสวยเนาะไม่ก้าวเปียนบุตรีเนี่ยญาณนี้เนี่ยซ่าไปปิ๊ดจี้ปิ๊ดตีปิ๊ดเนบ่อย่าดาลุยิงเบ้เอ้อดิลุยิงโกเมียนๆยောက်ผู้โหลดาเปลี่ยนป่ามาอพอชาดูหาเตี่ยวแท้เนี่ยมากูมะเนดับบุมะเนไหนดอกบุเตี่ยวแท้มะเนนดูหา ကိုအစ္စတမှာဖြစ်တာကိုကြည့်ဖို့အခွင့်ရေးနေသွားတယ်နော်အဲ့ဒီတော့သူ့မှာအင်မတန်နဲ့နာဆုံးရှုံးသွားပြီနော်အဲ့တော့တယောက်แท้နေဆိုတာနဲ့ပတ်သက်ပြီးတော့အရင်တစ်ခေါက်ရန်ကုန်မြို့ကိုရောက်တုန်းကပြောခဲ့တဲ့စကားလေးကိုနည်းနည်းထပ်ဖြည့်ပြီးတော့ပြောခြင်းတယ်အခုလိုလူတွေအင်မတန်များတဲ့ရန်ကုန်မြို့မှာနေတော့လဲပဲကိုတရားသတိလေးနဲ့ကိုယ့်အကူတီးပြီးတော့ ကိုယ်ခန္ဓာမှာဖြစ်နေတာတခုခုကာယ ानु ပတ္တနာပဲဖြစ်ဖြစ်ဝေဒ ानु ပတ္တနာပဲဖြစ်ဖြစ်ဓမ္မ ानु ပတ္တနာပဲဖြစ်ဖြစ်နမ ानु ပတ္တနာပဲဖြစ်ဖြစ်ဒီပဋ္ဌာန်၄ပါးထဲကတခုခုနဲ့ကိုအာယုံပြုနေလို့ရှိရင်ဒီကိုယ်ထဲနေတာနဲ့အတူတူပါပဲဘာလို့လဲဆိုရင်သူကအပြစ်မှအဖို့မရှာပဲကိုအနာမှလူတွေဘလောက်ပဲရှိရှိအရေးမကြီးဘူးကိုယ်တရားလေးကိုအာယုံပြုပြီးနေတဲ့သူဟာဒီကိုယ်
A jong she do pure giant door, do I in the leases up with the limpio marve? Do the jong machine a car giant door. The good remedy is that Lulu, a poor machine. A cool, the two daughter money that you handed she did. The bar any day. Will and Jima. You are not to row it. The bar avenue is a lay, Duma. Ang as a machine, just a machine. Nama, the outer pinny dago, Nama, poor machine bala. A poor lady all out yank, come up, hello, mule. Do up, poor machine, you go, daughter, my good at one it out. Do door. Daughter, my being is a lebe. Go pick it out in a better day, John ya. The chalk is out, you go, do any mess, so ye. Da, upon any rabe. Daughter, my good any dole, pick it out, you twinny men, a pity that you twinny mess, so ye. Upon any rabe. Edlo, upon any dead you are, the other yabu, little robu. Daughter, ma, the good at the atopi, upon me she bear, neither come. Erao, English garden of Buying, alone, no Buame. The cha, gonama, ludia mamma she. Do my cha, pure bezia, I am Mishida, Bura. Erao, I am alone, Buruyare. Nah, the good ebbe. But I am not lonely. Have you met? Nah, poor Melu, Angere, Saint Nirado, Mohobu. Lonely Sura. A poor Mere, Angere, Saint Pitao Sura. A cookie, Jali, poor Miali, Pinida, no? Imadan Josia, Gaunen, no? Usigu, O Tila Lily. Sitama people on it at Togari, Bobito, Kana, Chile. Dari got Yobidamu Tatum, Bureau, a gentle little Chuli Tema, Jones Elder Gaji Lepani, a gentle Mandabu, a little Bobia Gene. Mindfulness and freedom go together. The Rishi Dana Lata, I do repeat it. Three machine dua, Lula Musura Mashiva. Freedom always implies social responsibility.
ตริชิเตะดูญัญชิเตะดูอ่ะตะคู่ๆลงแม้สุยงูโจ้แล้วชิอ๋อเมียโจ้แล้วชิอ๋อสิ้นซาปี้ลุเตะกูแล้วไม่ติแค่อ๋อตูตะบ้าแล้วไม่ติแค่อ๋อเตเตชะๆสิ้นซาชิ้นๆลุเตะเอ้อดิโลสิ้นซาชิ้นๆจริงลุเตะสุกระเดะกาสุหาตาวนติเตะดูขึ้นเลยบี ပြောမယ်ဆိုရင်တော့ပြောစရာတွေအများကြီးရှိပါသေးတယ်ဒီဘုန်းကြီးအနေနဲ့ကတော့လေကားပဲပေးနိုင်တယ်မပြီးတော့ဘောဓတ်ကိုတင်မပေးနိုင်ဘူးကိုယ်ကိုယ်တိုင်အားထုတ်ရမှာနော်လူတယောက်တရားထုတ်တယ်လို့ကြားရတဲ့တဲ့ဟာတခြားဘာတဲ့ရင်ကြားရတာနဲ့မှမတူအဲ့ဒါမျိုးပဲကြားနေတာအဲ့လိုတဲ့ရင်ကြားတဲ့ခါမှာဩသူ ดุข์ขะเนี่ยออกนิดับบีดุเนี่ยก็เลยดุข์ขะมาไปรอดอูแล้วดิโลกิเบกก็เลยตุเตเสจินเลยโลกุตระเบกก็เลยตุเตเสจินมาเลยดะการะมะฤาก็จู้ซ่าတော့ฮ้อยาจูเปียวยาจูนัดเดอิมตันจินัดบาเลยเอทีนี้တော့เดี๋ยวเราไปเนาะ